မင်္ဂလာပါရှင် Forever NS page ကနေအားလုံးကိုကြိုဆိုလိုက်ပါတယ်ရှင်။ Okay ပြီးခဲ့တဲ့အပတ်ကညီမကဒီ full flyer လုပ်တဲ့အကြောင်းလေးပြောပြရပါတော့။ Okay ဒီဘက်မှာတော့ full menu လုပ်တဲ့အကြောင်းလေးကိုပြောပါမယ်။ပထမဆုံးညီမတို့က full menu ပေါ့နော်လုပ်တော့မယ်ဆိုရင် site ပေါ့။ site ကိုညီမကစာရွက်လေးအသိယူမယ်။ site ကို inches က width က8လောက်ထားမယ်။ height က12လောက်ထားမယ် resolution ကို300လောက်ထားမယ်ထားပြီး okay နှိပ်လိုက်ပါမယ်ဟုတ်ပြီဒီမှာလုပ်ထားတဲ့ full menu design လေးရှိပါတယ်အဲ့ဒီတိုင်းလုပ်ကြည့်ပါမယ် full menu design လေးရဒီလိုပေါ့ဆိုတော့အရင်ဆုံးနောက်ခံ design လေးကိုအရင်ဆုံးဆွဲမယ်နောက်ခံ design လေးက camel ဆိုတော့ထောက်ကြည့်လိုက်ပါပြီ 3D3C3E ရဲ့အဲ့အရောင်လေးကိုပြောင်းပါမယ်ဆိုတော့ဒီမှာ foreground color က camel လေးဖြစ်သွားပြီဆိုတော့ order best way တစ်ချက်နေလိုက်ပြောင်းသွားပါပြီကဲပြောင်းသွားပြီဆိုရင်နောက်တစ်ခုကဒီဘောင်လေးကိုဆွဲမှာဖြစ်ပါတယ်ကဲအဲ့ဘောင်လေးကိုဆွဲဖို့အတွက် layer လေးအတိတ်ယူပါမယ်ယူပြီးသွားရင်ဒီ rectangular marquee tool လေးကိုအသုံးပြုပါမယ်ယူလိုက်ပါမယ်ယူပြီးသွားရင်ဆွဲချလိုက်ပါမယ်ကဲဆွဲပြီးပြီဆိုရင်ဒီမှာဒီအရောင်လေးပဲထားမှာတော့အောက်ခံရအောင်ပေါ့နော်ဆိုတော့ order best page မဲ့ပြီး control D နဲ့ selection ထုတ်လိုက်မယ်။ဘာမှပုံမှန်မဟုတ်ဒီအောင်ပဲထားဆိုတော့ဒီ layer မှာတော့တွေ့ပါလိမ့်မယ်။ဆိုတော့ဘေးပေါင်အရောင်လေးကိုပြောင်းချင်တာဆိုတော့ double click နှိပ်လိုက်မယ်။နှိပ်ပြီးသွားရင် stroke ကိုအရောင်ပြောင်းမယ် stroke ကိုအဖြူလေးထားချင်တာ။ဖြူထားမယ် size ကို73လောက်ထားရမယ်။ okay နှိပ်လိုက်မယ်။ကဲဟုတ်ပြီ။ဆိုတော့ညီမတို့ဒီလိုဘေးပေါင် size လေးရပြီ။ဒီရဲ့စောက်ပြင်လို့လည်းရတယ်လို့ရွှေ့လို့လည်းရပါရွှေ့ပြီးလို့လည်းရပါတော့ move to view လေးနဲ့အပေါ်အောင်နည်းနည်းလေးဆွဲရွှေ့ပါမယ်ဆွဲရွှေ့ပြီးသွားရင်ပထမဆုံးဒီဘေးပေါင်ပြီးသွားပြီဆိုတော့ဒီစာလေးရေးထားတာလေးကိုအရင်လုပ်ပါမယ်ဟုတ်ကဲ့ menu ဆိုတဲ့စာလေးရေးပါမယ် text layer နဲ့ဒီပွားရင် text လေးကိုအဖြောင်လေးထားပါမယ်ပြီး site ကိုပြင်ပါမယ် site ကကြည့်လေးထားပေးပါမယ်ထားသွားရင်အဲ့ဒါနှိပ်လိုက်မယ်ပြီးရွှေ့လိုက်ပါမယ်ရွှေ့ပြီးသွားရင်သူကဒီမှာဒီလိုမျိုးတော့ချောင်းလေးပါမယ်ဆိုတော့အဲ့ဒီတော့လည်းဆွဲရပါမယ်ဆွဲဖို့အတွက် layer တစ်လေးယူလိုက်ပါမယ်ယူပြီးသွားရင်ဒီ rectangular marquee tool လေးကိုအသုံးပြုရပါမယ်ရှင်โอเคဒါလေးဆွဲလိုက်ပါပြီဆွဲပြီးသွားရင်လူချောင်းလေးကအဖြူဖြစ်တယ်ဒီမှာ background color ကအဖြူဖြစ်နေပြီလားဆိုတော့ control best pin နဲ့လုပ်လိုက်အဖြူလေးဝင်သွားပြီ control D နဲ့ selection ဖြုတ်သူဒီဘက်ဘေးရလဲဒါနဲ့တူတူပဲဆိုတော့ control J လေးနဲ့ selection ပွားပြီးတော့ move to V လေးနဲ့ဆွဲရွှေ့သွားပါမယ်โอเคဘောအောင်လဲ move to V လေးနဲ့ဆွဲရွှေ့ပြီးလို့ရပါတယ် up arrow down arrow အသုံးပြုပြီးတော့လည်းရွှေ့လို့ရပါတယ်ရှင်ကဲပြီးသွားပြီဆိုရင်ဒီမှာ site ရွယ်စားလေးလည်းပြင်ပေးလို့ရတယ်နော်ပြီးသွားပြီဆိုရင်ဒီမှာသူကပုံလေးထည့်ထားတယ်ဆိုတော့ပုံလေးခေါ်ထည့်ရမယ်ဆိုတော့ပထမဆုံးသူကဘာပုံလေးထည့်ထားလဲဆိုတော့ကြက်ကြော်ပုံလေးကတ်တွန်းပုံစံနော်ကြက်ကြော်ပုံလေးထည့်ထားတယ်ဆိုတော့ file နဲ့က open နဲ့အဲကြက်ကြော်ပုံလေးဖွင့်ပါမယ်ဖွင့်လိုက်ပါပြီဆိုတော့ပုံလေးဖွင့်ပြီးသွားရင်ဒီ magic wand tool လေးကိုအသုံးပြုပြီး selection မှတ်လိုက်မယ်ပြီးရင်ဒီကြက်ကြော်ပုံလေးပဲလိုချင်တာဒီ background တစ်ခုလုံးလိုချင်တာမဟုတ်တဲ့အတွက် control shift I လေးနဲ့ပြောင်းလိုက်ပါမယ် selection ကိုပြီးရင် control C လေးနဲ့ပြပါမယ်ပြီးရင်ပြလိုက်ပါ control နဲ့ဒီဘက်ကို control V လေးနဲ့ paste ချလိုက်ပါမယ်ပြီး control T လေးနဲ့စရွယ်စားပြီးပြင်ပေးလိုက်ပါမယ်โอเคသူ့ကိုဒီနေရာလောက်လေးမှာထားပါမယ်โอเคဒီနေရာဟုတ်တယ်စရွယ်စားလေးနဲ့ပြင်ပေးလို့ရပါတယ် control T လေးနဲ့โอเคဒီလိုပါပြီဆိုရင်ဒီ layer ပေါ်မှာ double click နှိပ်လိုက်ပါဒီမှာ drop shadow လေးနည်းနည်းတုံးကျင်ပါတယ်ပြီးတော့
outer glue လေးတုံးချင်ပါတယ် drop share မှာညီမကဒီမှာ overspeed 85ရာခိုင်နှုန်းထားရပါတယ်ပြီးတော့ angle 120ဒီမှာ distance 27 spread က0 side က31လောက်ထားပါတယ် outer glue မှာလည်းညီမ1000လောက်ပဲလိုက်ထားပေးလိုက်ပါဟုတ်ကဲ့ပြင်လို့ရပါပြီပြီးတော့ရင်ဒီဘက်ပုံပြင်ကြည့်ပါမယ်သူမှာ sandwich ပုံလေးရှိပါတယ်ဆိုတော့ညီမတို့ sandwich ပုံလေးခေါ်ထည့်မယ် file နဲ့ open နဲ့ sandwich ပုံလေးကိုခေါ်ထည့်လိုက်ပါမယ်ပြီးရင် magic wand လေးနဲ့ selection မှတ်မယ် selection ကို inverse လုပ်မှာဖြစ်တဲ့အတွက် control shift I ပြီးရင် control C လေးနဲ့ခေါ်ထည့်ပါမယ်ပြီးရင် control V control T လေးနဲ့ side ရွယ်စားပြင်ပေးပါမယ်ရှင်ပြင်ပြီးရင် move to V လေးနဲ့ဆွဲရွှေ့လာမယ်ဆွဲရွှေ့ပြီးသွားရင် control T လေးနဲ့ထပ်တိတ်လိုက်မယ်ဆိုအရင်ကြီးကဲသူ့ကိုလည်းခုနအတိုင်းပဲ drop share ရဲ့ outer glue လေးထည့်ပါမယ်ပြီးတော့ခင်းလိုက်မယ်โอเคပြီးရင် pizza ပုံလေးကိုခေါ်ထည့်ပါမယ် file က open နဲ့ pizza ပုံလေးကိုဖွင့်ပါမယ်ဖွင့်ပြီးသွားရင် magic wand နဲ့ selection မှာပါမယ် control shift I နဲ့ inverse လုပ်လိုက်မယ် control C လေးနဲ့ copy ယူရပါမယ်ပြီးရင် control V control T လေးနဲ့ side ရွယ်စားကိုပြင်ပါမယ်ရှင်ပြင်ပြီးသွားရင် move to V လေးနဲ့ဆွဲရွှေ့လိုက်ပါမယ်ဆွဲရွှေ့ပြီးသွားရင် drop shadow နဲ့ outer glue လေးကိုထည့်ပေးပါမယ်ရှင်ကဲ pizza လေးလည်းခေါ်ထည့်ပြီးသွားပြီဆိုတော့ ice cream ပုံလေးကိုခေါ်ထည့်ပါမယ်ဟုတ်ကဲ့ file က open နဲ့ ice cream ပုံလေးကိုခေါ်ထည့်ပါမယ်သူ့လည်း magic wand လေးနဲ့ selection မှတ်ပါမယ်ပြီးရင် control shift I သူ့မှာကတချို့နေရာတွေ selection မဝင်အောင်တွေ့ရပါလိမ့်မယ်အားကြောင့် quick selection tool လေးကိုအသုံးပြုပြီးတော့ nail လေးလိုက်ပြင်ပေးပါ selection မှတ်တာအားလုံးပြီးသွားပြီဆိုရင်တော့ control C လေးနဲ့ copy ပို့သွားလို့ရပါပြီရှင် control C control V control ဒီလေးနဲ့ဆိုင်ရစားလေးကိုပြင်ပေးပါမယ်ပြီးရင် move to V လေးနဲ့ရွှေ့လာပါသူ့ကိုလည်းခါတိုင်းပုံစံလိုပဲ drop share နဲ့ outer glue လေးထည့်ပေးပါမယ်ပြီးသွားရင်အာလူချောင်းကြော်ပုံလေးကျန်နေပါတယ်ဟုတ်ကဲ့အဲ့ပုံလေးဖွင့်ပါမယ်ဖွင့်ပြီးသွားရင် magic wand လေးနဲ့ selection မှတ်ပါမယ်ပြီးရင် control shift I control C နောက် control V လေးနဲ့ရွှေ့လိုက်ပါပြီဒီ control T လေးနဲ့စရွယ်စားပြင်ပါမယ်ပြင်ပြီးသွားရင်သူ့လည်း drop shadow နဲ့ outer glue လေးထည့်ပေးပါမယ်အားလုံးပြီးသွားရင်နေရာလေးနဲ့လိုက်ရွှေ့ပေးလို့ရပါတယ်နေရာပေါ် right click နှိပ်ပြီးတော့သူ့နေရာလေးကိုရွေးပြီးတော့နေရာလေးကိုလိုက်ရွှေ့ပေးလို့ရပါတယ်ကဲအဲ့ဆိုရင်ပုံလေးတွေထည့်တာလည်းပြီးသွားပြီဒီမှာဈေးနှုန်းလေးနဲ့နာမည်လေးရေးဖို့ပဲကြံပါတယ်ပထမဆုံး pizza လို့ရေးပါမယ် pizza 3000တဲ့နော် test လေးယူလိုက်ပါမယ်ပြီးရင် pizza လို့ယူလိုက်မယ်ပြီးရင် control E လေးမှတ်လိုက်ပြီးတော့ size ကို36လောက်နဲ့ထားမယ်ဒီ enter နှိပ်လိုက်မယ် pizza fine test လေးထည့်ရွေးမယ်3000လို့ရလိုက်ဒီ file enter နှိပ်မယ်ပြီးရင်သူ့ကိုပီဇာနဲ့3000နဲ့တညီတဲ့ဖြစ်စေချင်တာသိချင်တဲ့အတွက်ဒီမျိုးလေးမာဂျင်လေးနေထားတာပြီးလို့ရပါတယ်ကဲပြီးသွားပြီဆိုရင်ပီဇာ3000ဆိုတာရေးပြီးသွားပါပြီ fried chicken နဲ့ fried chicken လေးရေးပါမယ်အောက်တလိုက်မှာ
fried chicken လေးရေးရပါမယ်ဒီ pizza တို့ fried chicken တို့ဘေးညီလားတည်ခြင်းတဲ့အတွက်ဒီမာဂျင်နိုင်လေးချလာလိုက်ပါကဲပြီးသွားရင် fried chicken က3500တဲ့ပြီးသွားရင်မာဂျင်ပြီးတော့ထည့်ချလိုက်တယ်โอเคရွှေ့ပြီးရတယ်ပြီးဒီ3000လေး3500လေးလည်းအညီဖြစ်ချင်တာဖြစ်တဲ့အတွက်ဒီမှာကျင်လိုက်နေစလိုက်ချတာပြလိုက်ပြီးသွားရင် fried chicken ပြီးသွားရင် sandwich test လေးယူလိုက်မယ်တို့လည်းမာဂျင်လိုက်နေစလိုက်ချတာပြမယ်sandwich က2500ပြီးသွားရင်သူလည်းအညီလိုက်ရွှေ့ပြပါပြီးသွားရင် fried potatoလေးလည်းဒီချားဟာလေးတို့ပဲမာဂျင်လေးချန်ပြီးပါဒီမှာကျတော့1500ပြီးသွားပြီဆိုရင်နောက်ဆုံးတစ်ခုပဲကြံပါတော့တယ် ice cream ice cream က2000ဟုတ်ပြီဒီလိုရဆိုရင်ဒီပုံလေးတွေကိုလိုက်ထည့်ရမယ်ဆိုတော့ဒီပထမဆုံးပီဇာပုံလေးထည့်ခြင်းနဲ့ဆိုပီဇာလေးမှာ right click နှိပ်လိုက်ပြီးပေါ်ဆုံး layer ကိုနှိပ်လိုက်ပါဒီ layer လေးက pizza layer ဖြစ်တဲ့အတွက် control G ဆိုပြီးတော့ copy သွားလိုက်မယ်ပြီး control T နဲ့စိုက်ရွယ်စားလေးကိုပြင်လိုက်မယ်ပြီးတေးလေးလုပ်လိုက်မယ်ပြီးရွှေ့သွားမယ် pizza ဟုတ်ပြီနောက်တစ်ခုက fried chicken ဆိုတော့ right click နှိပ်မယ်ပေါ်ဆုံး layer ကိုပြင်လိုက်မယ်ပြီး control T control G လေးနဲ့ copy ပွားမယ်ပြီးရင် control T လေးနဲ့စိုက်ရွယ်စားလေးကိုပြင်လိုက်ပါမယ်ပြီးရင်တစ်နှိပ်ပါပြီးဆွဲရွှေ့သွားပါမယ်ဟုတ်ပြီ sandwich layer လေးကို right click နှိပ်ဘောလုံး layer ကိုရွေးမယ်ပြီး control J control T စိုက်ပြီးပေးလိုက်မယ်ဒီပိုင်း internet move to V လေးနဲ့ဆွဲရွှေ့မယ်ဟုတ်ပြီနောက်တစ်ခုက fried potato ဒီ layer ကို right click နှိပ်မယ်ပြီး control J control T စိုက်ရွယ်စားလေးပြင်မယ်ဒီပိုင်းဆွဲရွှေ့မယ်နောက်ဆုံး ice cream layer ပဲကျန်တယ် right click နဲ့ပဲ control J control T စိုက်ရွယ်စားလေးပြင်မယ်ပြင်ပြီးသွားရင်ဆွဲရွှေ့မယ်စိုက်လေးကိုနည်းလေးချက်ပေးလိုက်ဟုတ်ပြီဒါဆိုရင်အကုန်လုံးပြီးပြီနေပါဖြစ်ပြီဒါပေမဲ့ဒီနားလေးမှာတို့ချောင်းလေးထည့်ချင်တာဖြစ်တဲ့အတွက်အားလေးထပ်ဆွဲပါမယ်နေရာသိယူမယ်ဒီပြီးသွားရင် rectangular မှာ V2 လေးကိုရွေးပြီးတော့ဒီချောင်းလေးတစ်သေးလေးတစ်လောက်ဆွဲမယ်ဆွဲပြီးသွားရင်ဒီမှာ background layer ကအဖြူဖြစ်နေပြီလားဆိုတော့ control backspace လေးတစ်ချက်နှိပ်လိုက်ပါဒီလေးဝင်ပါမယ်ပြီး control T လေးနဲ့ selection ဖြုတ်လိုက်မယ်ပြီးရင်ဒီ site ကြီးအရင်ကြီးနည်းနည်းလေးပြင်လိုက်မယ်နော် control T လေးနဲ့အဲ့ဟိုပဲ control G လေးနဲ့ပွားမယ်ပွား
ဒီကနေ့ပြီး control J ထပ်ပွားမယ်ဟုတ်တယ် very special ဒီ control J I just need a little bit more of your love control J ထပ်ပွားမယ်ကဲဒါဆိုရင် full menu လုပ်တဲ့ design လေးပြီးတော့ပါရှင်ဒီကတော့ဒါလည်းလုပ်တဲ့ full menu design လေးပေါ့နော်ကဲဒီကနေ့ပတ်ကတော့ full flyer လေးလုပ်နေလေးတင်ပေးလိုက်ပါတယ်ကဲဒီမှာပြောတဲ့အထဲမှာနားမလည်တာမရှင်းတာရှိရင်လာမေးလို့ရပါတယ်ရှင်ဒီကပါမတို့ရဲ့ tutorial လေးတွေကိုအများကြီးစောင့်မျှော်ပြီးအားပေးတဲ့ဒီအားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်တင်မဲ့ tutorial လေးတွေကိုလည်းဆက်လက်အားပေးကြပါလို့သင်္ကန်းပါတယ်ရှင်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်